ပါ K&PVLOG channel ကနေပြန်လည်ကြိုဆိုပါရစေ။ယနေ့ပြပြသွားမယ့်အကြောင်းအရာလေးကတော့ Excel 2013မှာ Hyperlink ကိုဘယ်လိုအသုံးပြုမလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ Hyperlink ကိုအသုံးပြုတဲ့ခြင်းအပြင်ကျွန်တော်တို့ရဲ့ file လေးကိုဖွင့်တဲ့အခါမှာကျွန်တော်တို့ရဲ့ file မျိုးစားလိုက်ကျွန်တော်တို့ဖွင့်ချင်တဲ့ file ကိုထပ်ခါဖွင့်မနေရအောင် link တစ်ခုအနေနဲ့ဖန်တီးထားတဲ့ပုံစံမျိုးလေးဖြစ်ပါတယ်။ဆိုတော့ကျွန်တော်နဲ့အတူတူ Hyperlink ပြုလုပ်ပုံကိုတွားလိုက်ကြရအောင်ဆိုတော့ Hyperlink ကိုပြုလုပ်တဲ့အခါမှာအဆင့်၄ဆင့်ရှိတယ်ပေါ့နော်နီလန်၄နည်းရှိတယ်ပထမတစ်ချက်ကကျွန်တော်တို့ insert တက်ထဲကနေပြီးတော့ Hyperlink ကိုတွားလို့ရတယ်လို့နောက်တစ်ခုကကြတော့ကျွန်တော်တို့ကိုလှုပ်ရှင်တဲ့ cell ကို click ထောင်မယ်ပြီးတော့ right click နှိပ်ပြီးတော့ Hyperlink tools ကိုလည်းခေါ်လို့ရတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ formula သုံးပြီးတော့ Hyperlink ပေါ့နော် formula သုံးပြီး Hyperlink ကိုလို့ခေါ်ပြီးတော့လည်းပြုလုပ်လို့ရတယ်လို့နောက်တစ်ခုကကြတော့ shortcut key ကိုအသုံးပြုပြီးတော့လည်းအသုံးပြုလို့ရတယ်ကျွန်တော်တို့ shortcut key ကပါလဲဆိုတော့ control key ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီ Hyperlink 2ပေါက်ကြလာမယ်ပေါ့နော်ဆိုတော့ကျွန်တော်အခု Hyperlink အသုံးပြုပုံကိုဒီနီလန်လေးဥပမာလေးတစ်ခုနဲ့ဥပမာလေးတချို့တစ်ဝက်နဲ့ကျွန်တော်ပြပြပေးတော့မှာဖြစ်ပါတယ်ဆိုတော့ပထမတစ်ချက်အနေနဲ့ကျွန်တော် insert တက်ထဲကနေပြီးတော့ insert တက်ထဲက Hyperlink ကိုတွားမယ်ဆိုတော့ဒီမှာကoption ၄ခုရှိပါတယ်ကျွန်တော်က existing file or web page ဆိုတဲ့ပထမလုပ်လို့ရတဲ့နီလန် file ဒီ option တစ်ခုကိုကျွန်တော်ရွေးလိုက်မယ်ဆိုတော့ that to display နေရာမှာကို link လုပ်ရှင်တဲ့ဒီကို click ထောက်လိုက်တဲ့ cell ကွက်နေရာမှာကိုကဘာပေါ်ခြင်းလဲပေါ့နော်ဆိုတော့ that to display နေရာမှာကျွန်တော်က more detail လို့ထည့်လိုက်ပါမယ် look in နေရာမှာကျွန်တော်တို့ပြုလုပ်ရှင်တဲ့ link ပြုလုပ်ရှင်တဲ့ file တစ်ခုခုထည့်ပါမယ်ဆိုတော့ဒီမှာကကျွန်တော်က analysis of rate for bidding war ဆိုတဲ့ဒီ file ကိုကျွန်တော်ထည့်လိုက်မယ်ဆိုတော့ address နေရာမှာ analysis of rate for bidding war ပေါ့နော်ဆိုတော့ဒီဟာဝင်သွားပြီဒီဟာ link တစ်ခုဝင်သွားပြီဆိုတော့ကျွန်တော် okay နှိပ်လိုက်မယ်ဆိုတော့ဒီမှာ more detail ကကျွန်တော်ပြုလုပ်ထားတဲ့ hyperlink ဝင်သွားပြီဆိုတော့ဒီ more detail ကိုနှိပ်လိုက်တာနဲ့ကျွန်တော်ရဲ့ file ကိုကျွန်တော်ဒီတွားပြီးတော့ direct ဖွင့်နေစရာမလိုဘဲနဲ့တန်းပြီး direct တန်းရောက်သွားတဲ့ပုံစံမျိုးလေးပါဆိုတော့နောက်တစ်ခုက web page ကနေပြီးတော့လဲ Hyperlink link တစ်ခု web page ကနေကျွန်တော်တို့ညွှန်းချင်တဲ့ဒီ Google ဒါမှမဟုတ်ကျွန်တော်တို့ရဲ့ YouTube တခုခုပေါ့နော် YouTube ဒါမှမဟုတ်ကျွန်တော်တို့ရဲ့ဒီ fax ခြင်းနဲ့ PDF file ဒါမှမဟုတ်ညွှန်းချင်တဲ့တငယ်ချင်းတွေပဲဖြစ်ဖြစ်ကျွန်တော်တို့မိတ်ဆွေတွေပဲဖြစ်ဖြစ်ညွှန်းချင်တယ်ဆိုရင်ဒီ link တစ်ခုလေးဖန်တီးပြီးတော့ကျွန်တော်တို့ Hyperlink နဲ့အသုံးပြုပြီးတော့ကျွန်တော်တို့ mail ပို့လို့ရတယ်ဆိုတော့ကျွန်တော် web page ကနေပြီးတော့လုံနည်းလေးကိုကျွန်တော်အခုပြပေးတော့မှာဖြစ်ပါတယ်ဆိုတော့ insert တက်ထဲကိုသွားမယ် Hyperlink ကိုသွားမယ်ဆိုတော့ဒီမှာက tab to display နေရာမှာကျွန်တော် click here လို့ရိုက်ထည့်လိုက်မယ်ဆိုတော့ဒီ address နေရာမှာကျွန်တော်က SketchUp product တွေအားလုံးရနိုင်တဲ့ဒီwebsite တစ်ခုကိုကျွန်တော်ညွှန်းချင်တယ်အဲကျွန်တော် https ပေါ့နော် www. ဒါကျွန်တော်ရိုက်ပြီးသားဖြစ်တဲ့အတွက်သူကအဲ့ရဲ့တန်ပေါ်နေမှာဆိုတော့ click here ဒီ website ကိုကျွန်တော်ညွှန်းချင်တာဖြစ်တဲ့ဒီ website ကို link လုပ်လိုက်မယ်ဆိုတော့ choose လုပ်လိုက်ပြီး okay ဆိုတော့ဒီ click here ကိုနှိပ်လိုက်တယ်ကျွန်တော်တို့ SketchUp product ရတဲ့ website ကိုသူက right တန်းပြတော့ပါလိမ့်မယ်ဆိုတော့ဒီမှာကဒီကျွန်တော်တို့ရဲ့ကျွန်တော်ညီညွှန်းထားတဲ့ညီညွှန်းလို့တဲ့ဒီကျွန်တော်တို့ရဲ့ website ကိုသူ link ကနေပြီးတော့သူပြပေးရပေါ့နော်ဒါရိုက်တန်းပြပေးဒါကတော့ web page ကနေပြီးတော့လုပ်တဲ့ပြုလုပ်နည်းလေးတစ်စင်နောက်တို့က play in this document ဒီ file တစ်ခုထဲမှာပဲကျွန်တော်တို့ link တစ်ခုပြုလုပ်ရှင်တာပြီးတော့ insert တက်ထဲကိုသွားမယ် hyperlink ကိုသွားမယ်နောက်တစ်ခု option 2အနေနဲ့က play in this document ကိုနှိပ်လိုက်မယ် tab to display နေရာမှာ more detail လို့ထားလိုက်မယ်ပြီးတော့ကျွန်တော်တို့ဒီ file လက်ရှိနေတဲ့ file လေးက link တစ်ခုပြုလုပ်မယ်ဆိုတော့ကျွန်တော် cell reference နေရာမှာကျွန်တော်ရဲ့ file type တွေအများကြီးရှိတယ်ဆိုတော့ concreting ကိုကျွန်တော်ရွေးချယ်လိုက်မယ် okay ဆိုတော့ more detail လို့ကျွန်တော်နှိပ်လိုက်တာနဲ့ကျွန်တော်ရဲ့ concreting file ကိုသူကရောက်တော့မှာဖြစ်ပါတယ်ဒါကဒီကျွန်တော်တို့ insert to hyperlink တွေကသုံးလို့ရတဲ့နည်းလမ်းတွေဖြစ်ပါတယ်နောက်တစ်ခုကကြတော့
create new document အသစ်တစ်ခုဖန်တီးပြီးနေနဲ့လည်းသုံးလို့ရတယ်နောက်ပြီးတော့ email address ကိုရိုက်ထည့်ပြီးတော့လည်းအသုံးပြုလို့ရတယ်အဲ့တော့ကျွန်တော်တို့ email address နဲ့ပြုလုပ်ရှင်နေဆိုရင် that to display နေရာမှာ click here ကျွန်တော် email address နေရာမှာကျွန်တော်ရဲ့ mail ထည့်လိုက်မယ်နော် subject နေရာမှာက for hyperlink ဆိုထည့်လိုက်တဲ့အခါမှာ okay ဆိုတော့ဒီ click here လေးကိုနှိပ်လိုက်တာနဲ့ကျွန်တော်ရဲ့ mail ကိုတော့ပြပေးမှာဖြစ်ပါတယ်ဆိုတော့နောက်ဒါကဒီ hyperlink မှာပါတဲ့နည်းလမ်းလေးပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီtwo box ပေါ့နော် hyperlink ကို text box တွေနဲ့သွားပြီးအသုံးပြုလို့လည်းရတယ်ဆိုတော့ဒီ text box နဲ့ဘယ်လိုအသုံးပြုမလဲဆိုတော့ design ထွင်ပြီးတော့ပြုလုပ်တာပေါ့နော် PowerPoint တို့ Word တို့မှာကျွန်တော်တို့ရဲ့ design တွေထွင်ပြီးတော့ဒီ text box လေးတွေနဲ့အသုံးပြုတဲ့နည်းလမ်းလေးတွေလည်းရှိတယ်ဆိုတော့ကျွန်တော်မများလေးတစ်ခုကိုရွေးချယ်လိုက်မယ်ဆိုတော့ဒီမြောက်ထောက်လိုက်တဲ့အခါမှာ text box ကိုပေါ်လာမယ်ဆိုတော့ဒီမှာ click here လို့လိုက်မယ်ဒီမြောက်ကိုကျွန်တော်တို့ကြိုက်တဲ့အရာကြိုက်တဲ့ color ရွေးချယ်လို့ရတယ်ပေါ့နော်ကိုလို့ရှင်တဲ့ color ရွေးချယ်လို့ရတယ်ဆိုတော့ကျွန်တော်ဒီမြားလေးကို set click ထောက်လိုက်မယ်ပြီးတော့ right click နှိပ်ပြီးတော့ hyperlink ခေါ်လိုက်မယ်ပြီးတော့ that to display ကသူကကျွန်တော်တို့ရွေးချယ်ပြီးသားဆိုတော့ဒီ click in this document file ကိုကျွန်တော်တို့ choose လိုက်မယ်ပြီးတော့ဒီ file ထဲမှာမှ masonry file ကိုကျွန်တော်ကလင်းတစ်ခုပြလို့ရှင်တဲ့ကောင် cell reference နေရာမှာ file type နေရာမှာကျွန်တော် masonry ကို choose လိုက်မယ် okay ဆိုတော့ဒီများလေးကိုထောက်လိုက်တာနဲ့ကျွန်တော် masonry ရှိတဲ့ကျွန်တော်ရဲ့ file type ကိုတန်းပြီးတော့တိုက်ရိုက်တန်းပြပေးမှာဖြစ်ပါတယ်ဒါကျွန်တော်တို့ဒီ text box ထဲမှာကျွန်တော်တို့လိုချင်တဲ့ design ပေါ့နော်လိုချင်တဲ့ shape တွေလိုချင်တဲ့ပုံစံမျိုးတွေအမျိုးမျိုးလုပ်ပြီးတော့ design ပြုလုပ်လို့ရပါတယ်နော်ဆိုတော့ text box ကိုသွားမယ်if you need more information please click here please click hereဆိုတော့ဒီကောင်လေးကိုကျွန်တော် hyperlink တွဲမယ်ဆိုတော့display ကို select ထောက်လိုက်မယ်ပြီးတော့ကျွန်တော်က Ruben work ကိုရွေးချယ်လိုက်မယ် okay ဆိုတော့ဒီကောင်လေးကိုကျွန်တော် click လိုက်တာနဲ့ကျွန်တော်ရဲ့ Ruben work ရှိတဲ့ file ကို direct တန်းပြပေးတော့မှာဖြစ်ပါတယ်ဆိုတော့ဒါက hyperlink အသုံးပြုနည်းလေးပေါ့နော်ဒီမှာတကယ်လို့ hyperlink ကိုကျွန်တော်တို့က link ဖြုတ်ရှင်နေဆိုရင် link ဖြုတ်ရှင်နဲ့cell ကို click ထောက်မယ်ပြီးတော့ right click နှိပ်ပြီးတော့ remove hyperlink လုပ်လို့ရတယ်ဒါမှမဟုတ်ရင် hyperlink ကိုတစ်ခုခုပြင်ချင်ညာရှိရင် edit hyperlink လို့ဆိုတော့ဒီလွယ်ကူမြန်ဆန်တဲ့ hyperlink အသုံးပြုနည်းလေးကိုမိတ်ဆွေတို့အနေနဲ့ရရှိမယ်လို့မျှော်လင့်ပါတယ်ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းကြိုက်နေတတ်တယ်ဆိုရင် like and subscribe လေးပြုလုပ်ပေး